မိန်းကလေးတစ်ယောက်ဟာမတော်တဆမှုတစ်ခုကြောင့်သူမအမေအသက်18နှစ်အရွယ်အတိတ်ကာလကိုပြန်ရောက်သွားပါတယ်။အဲ့ဒီမှာသူမအမေကကောင်လေးတစ်ယောက်ကိုအင်ဂျီချုပ်ပေးနေတာတွေ့လိုက်ရပြီးထိုကောင်လေးရဲ့ကြောပေါ်ကအမာရွတ်ကိုမြင်တဲ့အခါသူမရဲ့ဖခင်လို့ထင်လိုက်ပါတယ်။သူမရဲ့ဖခင်ဟာသူမတို့ကိုပြစ်သွားခဲ့သူမို့အမေဘဝဒုက္ခမရောက်ရအောင်ထိုကောင်လေးနဲ့အမေနဲ့ကိုမချစ်မိအောင်မျိုးစုံနဲ့တားဆီးပါတော့တယ်။အမှန်တော့မိန်းကလေးဟာသူမရဲ့မွေးနေ့ကိတ်မိုးဝေရာကနေအမေနဲ့စကားများပြီးလမ်းပေါ်ပြေးထွက်ရာကကားတိုက်ခံရပြီးအတိတ်ကိုရောက်လာတာပါပြစ်စုံပံမှာသူမအမေဟာစကားမပြောနိုင်တဲ့စွန့်အတူဖြစ်ပြီးဒါဟာအသက်18နှစ်တုန်းကမီရှူမီပန်းပောက်ကွဲမှုကြောင့်ဖြစ်ခဲ့တာပါသူမကအမေကိုစကားပြန်ပြောနိုင်စေဖို့နဲ့ဖခင်ဖြစ်သူနဲ့မဆုံစေဖို့အတွက်ထိုပောက်ကွဲမှုကိုတားဆီးဖို့ဆုံးဖြတ်လိုက်ပါတယ်သူမဟာစက်ယုံကိုတွားပြီးပစ္စည်းမကောင်းတဲ့မီရှူမီပန်းတွေကိုမပို့ဖို့တားဆီးပါတယ်အဲ့ဒီမှာသူမဖခင်လို့ထင်နေတဲ့ကောင်လေးကလည်းကူညီပေးခဲ့တယ်လို့သူတို့အတန်းထဲကအတန်းကောင်းဆောင် class monitor ကလည်းမိသက်ခေါင်းလောင်းတီးပြီးလူတွေကိုဖယ်ရှားပေးခဲ့ပါတယ်သူတို့အားလုံးပူးပေါင်းပြီးမီရှူမီပန်းတွေကိုရေဆိုအောင်လုပ်ကပောက်ကွဲမှုကိုတားဆီးနိုင်ခဲ့ပါတယ်ဒါကြောင့်အမေဖြစ်သူဟာလည်းစကားမစွန့်တော့ပဲအောင်မြင်သွားခဲ့ပါတယ်အရာအားလုံးပြီးသွားတဲ့အခါမှာတော့မိန်းကလေးဟာထိုကောင်လေးကိုကြောပေါ်ကအမာရွတ်အကြောင်းမေးလိုက်ပါတယ်အဲ့ဒီအခါမှာတော့ကောင်လေးကငါမှအမာရွတ်မရှိပါဘူးအဲ့ဒီနေ့ကဓာတ်မတက်လို့အဖူးပိတ်တွေထနေတာလေလို့ဖြေလိုက်တဲ့အခါမှာတော့မိန်းကလေးဟာစွန့်သွားပါတော့တယ်အမှန်တော့သူမရဲ့ဖခင်စစ်စစ်ဟာသူမအမြဲတမ်းတားဆီးနေတဲ့ကောင်လေးမဟုတ်ပဲသူမတို့ကိုကူညီပေးခဲ့တဲ့အတန်းကောင်းဆောင်သာဖြစ်နေပါတော့တယ်